ဘောလွန်ဒီဝေါ်အတွက်ဘလင်ဂန်လားဖိုဒန်လားမန်စီးတီးကဘရိုက်တန်ကိုအနိုင်ရခဲ့တဲ့ပွဲစဉ်အပြီးမှာဖီဖိုဒန်ကချီးကျူးတန်တွေအများကြီးရရှိခဲ့ပါတယ်။ဒီအသည်မှာဖိုဒန်ကပရိသတ်တွေရဲ့လက်ခုပ်တန်တွေကိုအကြိမ်ကြိမ်ရယူနေခဲ့တာဖြစ်ပါတယ်။ဒီတော့ဖိုဒန်ဟာဂျော့စ်ဘလင်ဂန်နဲ့အပြိုင်ဘောလွန်ဒီဝေါ်2024အတွက်ရှင်ပြိုင်သူဖြစ်လာနိုင်ပြီလား2023-24 ဘောလုံးရာသီကြီးကမပြီးသေးသလိုလာမယ့်တွေမှာလည်းယူရိုပြိုင်ပွဲနဲ့ကိုပါအမေရိကပြိုင်ပွဲတွေရှိနေသေးပါတယ်။ဒီတော့ဘောလွန်ဒီဝေါ်2024အတွက်ဘသူတွေကအကြီးကရှင်ပြိုင်သွားမလဲဆိုတာပြောဖို့တော့ခက်နေသေးတယ်။လက်ရှိဥရောပရဲ့အတောက်ပစုံအသက်23နှစ်အောက်ကစားသမားတွေဆိုရင်ဖလော်ရီယန်ဝါမူစီယဲလာ၊ဂျော့စ်ဘယ်လင်ဂန်၊ကိုပါမာ၊ဖီဖိုဒန်တို့ကိုလက်ညှိုးထိုးပြရမှာပါ။ဒီကစားသမားတွေထဲမှာမှဘောလွန်ဒီဝေါ်စုကိုစိန်ခေါ်နိုင်စွမ်းအရှိဆုံးအင်္ဂလန်ကစားသမားကိုရွေးပါဆိုရင်ချွင်းချက်မရှိဂျော့စ်ဘယ်လင်ဂန်ပါပဲ။ကိုပါမာကချဲစီအသင်းနှိမ့်ချနေချိန်မှာအစွမ်းကုန်တောက်ပနေတာအတိအမှတ်ပြုရမှာဖြစ်ပေမဲ့ကလပ်အသင်းနဲ့အတူစုဖလားတွေမရယူနိုင်ခဲ့ရင်တကူရောစုတစိမ့်တွေရယူနိုင်ဖို့မလွယ်လှဘူး။တနည်းကြရင်တော့ကိုပါမာအလှည့်ရောက်လာအောင်မှာပါဖိုဒန်ကတော့ world class player တယောက်ဖြစ်နေပြီဆိုတာအတိအမှတ်ပြုရမှာပါ twin goal နဲ့ဖန်တီးမှုအရေးအတွက်အရာလဲဘယ်လင်ဂန်ထက်တာပဲမဲ့သူနဲ့ဘယ်လင်ဂန်ကိုအဆင့်တစ်ခုတည်းမှာပဲတတ်မှတ်လို့မရပါဘူးဘယ်လင်ဂန်ဟာဖိုဒန်လောက်တော့စုဖလားတွေမရယူနိုင်သေးဘူးဒါပေမဲ့ဘာမင်ဂန်တော့မွန်လို့မှာအထင်ကြီးစရာကောင်းတဲ့ကစားသမားဘဝကိုပိုင်ဆိုင်ခဲ့ပြီးနောက်မက်ထရစ်ကိုယူရိုတန်းတရာကျော်နဲ့ရောက်လာတဲ့ကမ္ဘာအကောင်းဆုံးအသင်းမှာကမ္ဘာအကောင်းဆုံးကစားသမားတဦးဖြစ်တဲ့ဇီဒန်းရဲ့ကျောနံပါတ်ကိုလည်းဝစ်ဆင်ခဲ့ပါတယ်။ဒါပေမဲ့ဘယ်လင်ဟန်ဟာနေမြေတစ်မှာဘာဖြစ်အားမှမရှိသလိုခြေစွမ်းတွေပြအခက်ခဲတွေကိုတည်တည်ငြိမ်ငြိမ်ရင်းရင်ကျက်ကျက်နဲ့ရင်ဆိုင်ပြီးလက်ရှိကမ္ဘာအကောင်းဆုံးကစားသမားတွေထဲကတဦးအဖြစ်အချိန်တိုအတွင်းမှာအတိအမှတ်ပြုခံခဲ့ရတယ်။ဒါကတိတ်ကိုအထင်ကြီးစရာကောင်းတာပါ။ဘယ်လင်ဂန်ဟာ Golden Boy ကိုပါတယောဖီလိုရက်စ် World Sports ကချီးမြှင့်တဲ့ Loras Bracturia စုတွေကိုတိမ့်ပိုက်ခဲ့ပြီးနောက်ဘောလွန်ဒီဝေါ်အတွက်စကားတင်တိတ်တန်းစင်းရင်မှာပါဝင်ဖို့ထိုက်တန်နေခဲ့ပါပြီ။မက်ထရစ်ကချန်ပီယံလိဂ်ဖလားကြီးရသွားမယ်။အင်္ဂလန်ကလည်းယူရို2024မှာတခုခုလုပ်ပြနိုင်ခဲ့မယ်ဆိုရင်ဂျော့စ်ဘယ်လင်ဟန်ဟာဘောလွန်ဒီဝေါ2024ဆုရှင်တောင်ဖြစ်လာနိုင်ပါသေးတယ်။နောက်ဆုံးအနေနဲ့ပြောရရင်တော့ဖိုဒန်ကတိတ်ကောင်းပါတယ်။ဒါပေမဲ့ဂျော့စ်ဘယ်လင်ဂန်နဲ့တတန်းနဲ့ရှိနေတဲ့ကစားသမားလို့တော့တတ်မှတ်လို့မရသေးဘူးလို့ပဲယူဆမိပါတယ်။ Subscribe button လေးကိုလည်းနှိပ်ပေးထားကြပါဦး။